American Nange Hawaii Binema Shire Yedes Sakan Takune, Dangoria Ma Shire Diga Bimadrigo, Letalo, Lutin Kere, Nyagoria Yet Tale Juru Tagani, Yaku Tare Tabo Nigo, Kansan Kim Jong on, Jishu Sisi Kerelo, Nyagoria Nanga by Mediaga, Novamana Sangaya Ma Popia Kevari. Sibato Tale Juru Tazengo, Balan Adringo Omnizan Lutin Nange Tao, Nyagoria, Novamana Sania Ma Pioja Kevari. နိုဝင်ဘာ 22ရက်ကပြုလုပ်ခဲ့တဲ့စစ်ဘက်တုံးထောင်လန်းရေးဂျူရုလွတ်တင်မှုဟာအခုနှစ်အတွင်းမြောက်ကိုရီးယားရဲ့သုံးကြိမ်မြောက်ကျွမ်းမှုဖြစ်ပါတယ်။တောင်ကိုရီးယားကတော့ဒီဂျူရုဟာမြောက်ကိုရီးယားကအခိုင်အမာပြောဆိုနေတယ်လို့မျိုးလက်ပတ်နိုင်စွမ်းရှိမရှိကိုအတည်ပြုဖို့စွန့်လွှတ်နေတယ်လို့ပြောကြားထားပါတယ်။မြောက်ကိုရီးယားကထောင်လန်းရေးဂျူရုလွတ်တင်နိုင်ခဲ့တာဟာအဓိကအားဖြင့် ဒီတပ်ပုံတွေနဲ့အမေရိကန်ရဲ့နျူကလီးယားစွမ်းအင်တုံးလေးရင်တင်သင်္ဘောကြီးယူအက်စ်ကာဗင်ဆန်ကိုရိုက်ကူးထားတဲ့ဂျူရုတပ်ပုံတွေကိုကင်ကကြီးရှုစစ်ဆေးခဲ့တယ်လို့နိုဝင်ဘာ 22ရက်ကဖူဆန်မြို့ရေတပ်စခန်းကိုရောက်ရှိလာတာဖြစ်တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။ဒါ့ပြင်ကင်ဂျုံအွန်ဟာရန်သူနယ်မြေမှာရှိတဲ့အဓိကပြစ်မှတ်နေရာတွေဖြစ်တဲ့ဂျင်ဟေးဖူဆန်ဦးဆန်ပိုဟန်ဒေကူနဲ့ဂမ်နန်အစရှိတဲ့နေရာတွေကိုကြီးရှုခဲ့တယ်လို့ခေစီယံမီကဖော်ပြခဲ့ပါတယ်။